ဆချုပ်ဆိုင်မှာအထည်ပုံမကြလို့ဆိုပြီးတော့စကားများရာကနေဒါထုခံရလို့ဆချုပ်ဆိုင်ပိုင်ရှင်ကိုဝန်တဲ့မျိုးသမီးတည်ဆုံသွားတဲ့တရင်ကိုတင်ဆက်ပေးသွားပါမယ်ရှင်။ ဆချုပ်ဆိုင်မှာအထည်ပုံမကြဘူးဟုဆိုကစကားများရာကနေဆချုပ်ဆိုင်ပိုင်ရှင်ကိုဝန်တဲ့အမျိုးသမီးဒါနဲ့ထိုးသက်ခံရမှုကစက်တင်ဘာလ9ရက်နေ့ကတောင်းကလာပါမြို့နယ်မှာဖြစ်ပွားခဲ့တာဖြစ်ပါတယ်။စက်တင်ဘာလ9ရက်မွန်လွယ်ပိုင်းမှာတောင်းကလာပါမြို့နယ်9ရက်ကွယ်တီရိစေယာ16လမ်းရှိအချုပ်ဆိုင်မှာအချုပ်သူအမျိုးသမီးအားအထားတဲ့အထည်ပုံမကြရမှာစတင်စကားများခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ အထည်ပုံမကြလို့စကားများရန်ဖြစ်နေတာကနေဖြစ်တာလို့သိရပါတယ်။အချုပ်ဆိုင်ကအမျိုးသမီးနဲ့အထည်အတဲ့အမျိုးသမီးစကားများကြတာပါ။အဲဒီကနေအထည်အတဲ့သူရဲ့ခင်မုန်းဖြစ်သူပါပါလာပြီးတော့သူကအချုပ်ဆိုင်ကအမျိုးသမီးကိုဓာတ်နဲ့ထိုးသားတာပါလို့အဆိုပါရက်ွက်အတွင်မှာနေထိုင်သူတူကပြောကြားခဲ့ပါတယ်။ဓာတ်ထိုးခံရလို့တည်ဆုံသွားသူအမျိုးသမီးရဲ့ဖခင်ဖြစ်သူမှလည်းဝင်ရောက်တားမြစ်ခဲ့ရာဓာတ်နဲ
မြတ်တာတီတာရေစင်ပရာဟိတအသင်းမှရှင်နဲ့ဆေးရုံတို့ပို့ဆောင်ပေးခဲ့ပြီးတော့ဆက်ချုပ်ဆိုင်ပိုင်ရှင်ကိုဝင်တဲ့အမျိုးသမီးကတော့ဆေးရုံမှာဆေးကုသမှုခံယူနေအစဉ်အတွင်းတည်ဆုံသွားခဲ့တာဖြစ်တယ်လို့သိရပါတယ်။တရင်ရလို့သွားရောက်ပြီးတော့ကိုကြီးကယ်ဆယ်ရေးဆောင်ရွက်ခဲ့တာပါအမျိုးသမီးကတော့ဆေးရုံမှာဆေးကုသမှုခံယူနေစဉ်တည်ဆုံသွားပါတယ်လို့ကိုကြီးကယ်ဆယ်ရေးဆောင်ရွက်ခဲ့တဲ့မြစ်တာတိတာရေးစဉ်ပရာဟိတအသင်းမှတာဝန်ရှိသူတဦးကပြောကြားခဲ့ပါတယ်။၎င်းဖြစ်စဉ်မှာတည်ဆုံသူအမျိုးသမီးဟာအသက်28နှစ်အရွယ်ဖြစ်ပြီးတော့ဒဏ်ရာရရှိသူ၎င်းရဲ့ဖခင်ကတော့အသက်50ဝန်းကျင်ဖြစ်တယ်လို့လည်းသိရပါတယ်။တည်ဆုံသူအမျိုးသမီးမှာအသက်9နှစ်အရွယ်သားလေးတစ်ယောက်ရှိတဲ့အပြင်အခုလက်ရှိမှာလည်းကိုဝန်ဆောင်ထားရတာဖြစ်ကြောင်းလည်းသိရှိရပါတယ်။အကုန်လုံးမိဘနဲ့တည်ပြီးတော့ကြပါပြီ။ရှင်ဘုရားတောင်းကြပါမြို့နဲ့ခဏရက်ကွယ်ဒေးလီစီယာဆက်ရှင်လည်းမှာဖြစ်သွားတဲ့ခုံမျိုးကြောင့်ပါနော်။ဒီမလေးရဒီဇိုင်နာကောင်းပါလေနာမည်ကမန်နန္ဒာချိုတဲ့။ခဏနှစ်ရွယ်ကလေးတယောက်ရှိတယ်။ဘိုက်ထဲမှာကိုဝင်၃လနဲ့တဲ့။အဲ့ဒီလာရွေးတယ်ပေါ့နော်။အထက်ကပုံမကြတာလားဘာလားမသိဘူး။တယောက်နဲ့တယောက်ဒါရွေးတဲ့ customer နဲ့စကားညားကြရပေါ့နော်ညားကြရင်လည်းအမလာရွေးတဲ့ထောက်တဲ့ယောက်ျားကကောင်မလေးကိုဒါနဲ့ပုတ်လိုက်တယ်လေပုတ်လိုက်တော့အဲ့ဒါကိုအခင်းဖြစ်သွားတဲ့အချိန်မှာဒီဇိုင်နာကောင်မလေးရဲ့အဖေလုပ်တဲ့လူကလည်းဆွဲလာပြီပါပေါ့နော်ဆွဲနေပြီနဲ့ဖိတ်လုပ်တဲ့လူကလုပ်တာဒါမှသူကတော့လက်ကလေးပဲချက်သူထိသွားတယ်လို့ပြောရပေါ့နော်ပြန်အောင်လို့မလို့ရေးပေါ်စီးနေတယ်တိုင်းနဲ့ဒီဇိုင်နာလေးမလေးကတော့စုံပါတယ်စုံပါတယ်လေးမလေးကလည်းအစ္စလာမ်မျိုးပဲလုပ်သွားတယ်လေများတယ်အစ္စလာမ်ပဲလုပ်သွားတယ်ဒီထောက်တဲ့ကောင်မလေးရဲ့အမျိုးသားတရေခံတော့အမေသားရှောင်းနေအမေသားတယ်လို့ပြောရပေါ့နော်ဒီနေ့စီလို့တရားလဲဆိုပြီးတော့တရားနဲ့ဖြေရအောင်လေဘာမှတန်မှုမရှိတဲ့အရာတစ်ခုအတွက်ထပ်ပြီးလိုက်ရအောင်တကယ်နှမျိုးဖို့ပါလေပေါ့နော်ဒါကြောင့်အကောင်းဆုံးကတော့ဘာသာဘောသာရှိမှထားပဲနေကမဖို့ကျင်းမယ်လို့စစ်စစ်နေနေဒေါသရှိမှထားပဲစစ်စစ်နေနေနေတဲ့လူကအမဖို့ကျင်းမယ်လို့အထင်နေပေါ့နော်အားကြောင့်အကုန်လုံးလည်းအခုအဲ့ဒီတော့ကိုစိတ်မကောင်းဖြစ်နေကြတယ်ပေါ့နော်လေးမရပုံမင်းရဲ့ပြီးတော့အပြင်မှာရဲ့အမေကလေးလေးရရှိတယ်ပေါ့နော်။ဒါကြရှိမှလာကြပါနဲ့လို့